CDM ਨੇ ਲੰਬੋ ਤਬੈ ਟੁਈ ਗਾ ਸਟਿੰਗ ਗੇ ਦੇ ਟੋਲਨ ਯੀ ਅਚੰਮ ਫੈ ਦੇ ਲੂਰੂ ਸੰਨਾ ਕੋ ਚੰਚੌ ਯੈਸੈ ਦੇ ਤਿਆ ਮੈ ਉਰੇ ਮੈ ਤੱਫੈ ਮੂ ਰੇ ਨੇ ਨੈਨਿੰ ਟੌਂ ਬਿਆਨਾ ਕੋ ਖਨ ਲਾਇ ਯਾ ਦੇ ਖਾ ਅਤੈ ਤੁਈ ਖਿੰ ਬੀ ਖੁਗਨ ਟੋਲਨ ਯਾ ਦੇ ਲੈ ਨਕਾਈ ਟੋਲਨ ਯੀ ਢੀਲੋ ਅਸਿੰ ਸਿੰ ਯਿੰ ਚੈ ਪਿੰ ਠੰ ਗੇ ਯਾ ਦੇ ਨੁਈ ਊ ਟੋਲਨ ਯੀ ਹਾ ਅਖੂ ਸੋ ਯਿੰ ਯੈਪੌਂ 300 ਚੋ ਗੇ ਬੀ ਢੀ ਟੋਲਨ ਯੀ ਦੇ ਲੰਬੋ ਮਾ တော်ရဲ မှာ မျိုးပြတ် တိုက်ပွဲတွေ မှာ ကျွန်တော်တို့ဟာ ကျွန်တော်တို့ရဲ့ ချစ်ခင် လေးမြတ်ရတဲ့ ရဲဘော်တွေ ကို လက်လွတ်ဆုံးရှုံးခဲ့ရတာ ဘယ်လောက် များနေကြပြီလဲ ကို ရဲဘော် အတွက် ခြေကွဲရတာတွေ ဘယ်လောက် တောင် ရှိနေကြပြီလဲ တင်းတင်း ကြိုက်ထားတဲ့ ငါးနှခမ်းဟာ ဗျံကနယ် ကွဲထွက် သွေး အဆက်ဆက် စီးလိမ့်လာတယ် ငါ အန်ကျိတ်ပြီး လက်သီး ကို တင်းတင်း ဆုပ်မိတယ် ဘူအောင်ကျော် ရဲဘော်ဟာ ဒီနေရာမှာ ကြာဆုံးသွားခဲ့တယ် ကျွန်တော်တို့ရဲ့ ကဗျာဆရာ မောင်လေးအောင်ရဲ့ ចောင်းသားကောင်းဆောင် ဘူအောင်ကျော် တန်းချင်းကဗျာဟာ ခံစားချက် ပြင်းထန်လှ နာမည် ကျော်လှတယ် ပြည်သူခံစားချက် တမန်ရေးခံစားချက် မနှုံနဲတဲ့ ကဗျာဆရာ မျိုးဆက်တွေဟာ အဲ့ဒီ ဒီဇင်ဘာ 20 ရက် တန်းချင်း သို့မဟုတ် ရဲဘော်ရဲ့ ကဗျာကို ဖတ်ဖူးကြ ရွဖူးကြခြေကွဲအန်ကျိတ်ရွဖတ်မှုကိုရင်ထဲတိခတ်နားထောင်ဘူးခဲ့ကြတယ်ကဗျာဆရာဟာရဲဘော်ရဲ့ဂုံဘုတ်ကိုဖော်ထုတ်ဖို့ကြိုးစားတဲ့ကဗျာတပုတ်သူ့ရဲ့ကဗျာတပုတ်ကိုလက်ခံမှာရဲဘော်အော်ဟစ်ပြီးငါပန်ကြားတယ်လို့ကဗျာရဲ့အဆုံးပိုက်တွေနားမှာရေးဖွဲ့လိုက်တယ်နောက်သူပြန်ညင်းဆိုတယ်ဒီကဗျာဟာသူ့ရဲ့ကဗျာမဟုတ်ပါဘူးတဲ့အိုးရဲဘော်ရဲ့သွေးအဆက်ဆက်နဲ့
ဒါကြောင့်ဒီကဗျာရဲ့ခေါင်းစဉ်ဟာရဲဘော်ရဲ့ကဗျာ။ကျောင်းသားခေါင်းဆောင်ဘူအောင်ကျော်ကြာဆုံးခဲ့တဲ့ရက်ကိုတန်းချင်းဖွဲ့ထားတဲ့ဒီစမ ဘောင်ကျော်ကကိုလိုနီအင်္ဂလိပ်တွေရဲ့လက်ပါစေမင်းစီပလိတ်တွေရဲ့နံပါတ်ထုတ်လက်ချက်နဲ့ကြာဆုံးခဲ့ရတာဖြစ်ပြီးအခုတော်လှန်ရေးအတွင်းကြာဆုံးခဲ့ရတဲ့ရဲဘော်တွေကတော့နိုင်ငံသားအချင်းချင်းအာနာလူပို့ချုပ်တွေရဲ့စေညွှန်ရာအတိုင်းလက်နက်ကင်တပ်ဖွဲ့ဝင်တွေကတရားမဲ့ရရဲ့ဆက်ဆက်တက်ဖြတ်တာကိုခံရတာပါပဲ။ခေါင်းကိုချိန်ရွယ်ပြစ်ခတ်ခံရတဲ့များတွတ်တွတ်ခိုင်ကစားခဲ
တောင်နှင်းကြေးလက်ကကြောက်ကြားရဲဘော်တွေရဲ့အာဇာနည်စာပနာတွေကိုပါသူတို့ရဲ့ရဲဘော်တွေဟာကျင်းပနေခဲ့ရပြီလက်နဲ့အင်အားမမျှပေမဲ့ရန်သူထက်အထီအခိုက်အကြအဆုံးနဲ့အောင်တိုက်ခိုက်နိုင်ပေမဲ့လေတီရက်တဲ့လက်နဲ့ကိုစီကင်ဆွဲတိုက်ကြရတဲ့စစ်ပွဲတွေမှာကိုဘက်ကလည်းကြာဆုံးရဲဘော်တွေမလွဲမသွေရှိတာပါပဲဒါပေမဲ့ တော်လည်းရဲဘော်တွေဟာသူတို့ရဲ့ကြာဆုံးရဲဘော်တွေကိုတတ်နိုင်သမျှလူကုန်တိုက်ခါနဲ့အညီနိုင်ရေးကျင့်ပတဲ့ဂျိုးနိုင်အောင်အတတ်နိုင်ဆုံးဂျိုးပန်းနိုင်ခဲ့ကြတယ်ကိုထက်တာလွန်လက်နဲ့အင်အားနဲ့နိုင်ငံရဲ့ဘတ်ဂျက်ဝေစုကိုရာနှုန်းများများယူခဲ့ပြီးအင်အားကြီးတဲ့စစ်တပ်လို့ကြွားဝါထားတဲ့စစ်အာဏာရှင်တွေရဲ့အခိုင်အမာလက်နက်ကင်တပ်ဖွဲ့ကိုကိုကိုတက်မတော်လို့ဂုံမြင့်ခေါ်
က်ထားခဲ့တာတွေလမ်းဘေးရေမြောင်းနဲ့ပစ်ထားခဲ့အိမ်သာကျင်းနဲ့ပစ်ချထားခဲ့တဲ့အထိအယုတ်ဆိုးစွာတွေ့ကြုံနေရစဉ်အခိုက်မှာပြည်သူကာကွယ်ရေးတပ်ဖွဲ့ကတပ်သားတွေဟာကြာဆုံးရဲဘော်တွေရဲ့ကြပြာကိုဂုံတိတ်ခါရှိစွာရွတ်ဆိုဖက်ကြားနိုင်ခဲ့တယ်လို့ဆိုနိုင်ပါတယ် PDF တပ်ဖွဲ့တွေရောက်နေတဲ့ကြပြာဆရာဟာသူ့ရဲ့ကြာဆုံးရဲဘော်ရဲ့ဇာပနကိုရင်ထဲကခံစားချက်အတိုင်းရိုးရိုးလေးပဲကြပြာဖွဲ့လိုက်ပါတယ်က
家送耶伯耶伯耶耶伯对班公辣辣里地公被他的个把米伯嘎有大众一旦心中撇的多半个里对伯耶伯耶乱度班鬼谢吗但那对别跑家的这臭嘎来地过直接收了这臭嘎没一对对对家了耶伯耶南美国但没人靠你家的比如等多路亚多难比撇交耶伯国轮苗困比来家的阿皮内看比如不该下地给了耶伯哈比如现在给比定给比宋金阿也提个阿德国宋比阿民众变多的耶伯耶公的人哈母米那冲凌给吧比但耶玛带不会说了撇了那个耶伯瑞谢德普耶伯哈耶伯耶带过坑比蓝比多的那路瑞对讲多不不好有个错的对个动的带过送的那路路三叉老的比度是大钢机高呀摩呀小把子这那路也比度路路机哈路没三年四欧数月一批内一大片一片西谷看比不话个嘞四种不话嘞四单比个嘞我老公嘞拉大亚没一片牛嘞四手拉过来谁没看来那不西谷特别带爷的路爷瑞个带爷的对带不会手拉瑞那爷那嘛骗你给吧比你带不会嘛家送耶伯瑞耶德国坑比蓝比亚多的是将一的耶伯瑞个谢的七的家亚的吧呗家送耶伯耶格比亚古接轨安接右派音家送耶伯瑞这是看几耶的音女巫多兰耶耶昂威西没变没贵胜了七的家亚嘛呗没后把了